ဆုံးတည်ထွင်လုပ်ငန်းလုပ်လို့တဲ့လူငယ်တွေအတွက်အရင်ကနေ့နှစ်ပညာနဲ့ဈေးကွက်လိုအပ်ချက်တွေကိုကူညီပေးနိုင်ဖို့မြန်မာဆုံးတည်ထွင်ပွဲတော်ကိုလာမယ့်ဇွန်လ�16ရက်ကနေ17ရက်အထိတောင်းရကြပြုလုပ်သွားမယ်လို့သိရပါတယ်။ဒီပွဲကိုရန်ကုန်မြို့ကတက်မတော်ခမ်းမှာပြုလုပ်မှာဖြစ်ပြီးမြန်မာနိုင်ငံလူငယ်ဆုံးတည်ထွင်လုပ်ငန်းရှင်များအသင်းကပြုလုပ်မှာဖြစ်ပါတယ်။ အဲ့ဒီပွဲဟာမြန်မာနိုင်ငံမှာပြုလုပ်မယ့်ပထမဆုံးပွဲဖြစ်ပြီးဆုံးတည်ထွင်သူကမိမိရဲ့ကုန်ပစ္စည်းဖြစ်ဖြစ်နည်းပညာတည်ထွင်ဖန်တီးမှုတစ်ခုပဲဖြစ်ဖြစ်ပြပွဲမှာပြသခြင်းနဲ့ဆိုရင်အခမဲ့ပြသခွင့်ရမှာပါ။ဆုံးတည်ထွင်လုပ်ငန်းတွေကိုလုပ်ကိုင်နိုင်ဖို့ဆိုရင်အများစုကအခက်အခဲတွေများလာကြောင်းနောက်တွန်းကြတဲ့အတွက်ဒီလိုပြပွဲပြုလုပ်ပြီးမြေတောင်မြောက်ပေးတာလို့မြန်မ
ီထောင်တဲ့ဟိုတက်တီတွေရှိလာမှာပါနောက်တစ်ခုကလုပ်ငန်းတည်ထောင်မိသားစုတွေအတွက်လည်းအောင်မြင်အောင်အတွက်ကိုကျွန်တော်တို့ကပါရင်လုပ်ပြီးလို့ရတယ်ခုနကပြောတဲ့အောင်စီချိတ်ဆက်မှုတွေကိုကျွန်တော်တို့က MOE ရဲ့အနေနဲ့တာဝန်ယူပြီးတော့လုပ်ပြီးတာဖြစ်ပါတယ်ခင်ဗျအဲ့ဒါမှလည်းသူကဒီဆုံးဒီထွေလုပ်ငန်းကနေပြီးတော့ SME လို့ခေါ်တဲ့အသေးစားအလက်စားလုပ်ငန်းကိုကြောက်လာပါတယ်ပြီးတဲ့အခါကျမှသူကနေပြီးတော့အကြီးစားလုပ်ငန်းတွေဟာဖြစ်သွားမှာဖြစ်ပါတယ်ဒီပွဲအတွက်အနေနဲ့ရရကလုပ်ငန်းရှင်တွေကိုဖိတ်ခေါ်နေပြီးပြသချင်တဲ့လုပ်ငန်းရှင်ကအသင်းမှာစာရင်းပေးသွင်းရမှာပါလုပ်ငန်းဆောင်တည်ထွင်လုပ်ငန်းရှင်တဦးဖြစ်တဲ့ Brand U ဆိုတဲ့အမည်နဲ့ Image Consultant Company တည်ထောင်သူမတ်ထက်ယီဝင်းကလည်းသူ့ရဲ့လုပ်ငန်းစတင်ပုံကအခက်ခဲနဲ့အသင်းနဲ့ချိတ်ဆက်ပုံတွေကိုပြောပြပါရစေ။ကျွန်တော်တို့ကခုမှစပြီးတော့အလုပ်လုပ်တယ်ပေါ့နော်သူတဲ့ Entrepreneur တွေအနေနဲ့ရဆိုလို့ရှိရင်လူတီးဖို့ပေါ့နော်ကိုရဲ့ Business ကိုတော့လူတီးဖို့ရဲ့နောက်ပြီးတော့တကယ်ကိုစီးပွားရေးနယ်ပယ်တွေကတကယ်ကိုမအောင်မြင်နေတဲ့လူစီရနေပြီးတော့ဒီတန်းဒီပညာတွေသူရဲ့အထွေးချုပ်လေးရဖို့ကအရင်ပဲလိုအပ်နေတယ်လို့ကျွန်တော်တို့ယူကြည့်ပါတယ်အဲ့ဒါတွေရလာရမယ်ဆိုလို့ရှိရင်ပြီးတော့ကျွန်တော်တို့ရဲ့စီးပွားရေးကိုအောင်မြင်တဲ့တိကျောင်းနိုင်ပြီးကျွန်တော်တို့အခက်အခဲတွေရှိတာလည်းဆိုလို့ရှိရင်လေဒီ network မှာဒီကြီးတွေကသိနေတယ်ဆိုလို့ရှိရင်ကိုပို့ပြီးတော့လွယ်လွယ်ကူကူနဲ့အခက်အခဲကိုကြုံသွားနိုင်ပြီပေါ့နော်ပြပွဲမှာစီးပွားရေးလုပ်ငန်းတွေနဲ့အသေးစားလက်စားစီးပွားရေးလုပ်ငန်းတွေအတွက်ပြကန်းပေါင်း60ခန်းကိုဥယျာလူစနစ်နဲ့ရောင်းချမှာဖြစ်ပြီးဆုံးတည်ထွင်သူတွေအတွက်ပြကန်းပေါင်း80ကိုအခမဲ့ပြသနိုင်မှုစီစဉ်ထားပါတယ်